Thank you.
ကျွန်တော်တက်ရှိတဲ့လူများအများအားဖြင့်ချီးမွမ်းကြောက်ခံတဲ့ဖရာဖြစ်တယ်။ဘုရားကိုကျွန်တော်နောက်ဆုံးဘုံနဲ့အားဝဲချီးမွမ်းကြောက်နော်။အားဝဲနေတဲ့ကျွန်တော်ဘုဆောင်နဲ့ဖရာ
ကျွန်တော်ခုနပြောခဲ့ပါဘူးခရစ်ယာန်ကျွန်တော်ရဲ့ချီးမွမ်းတန်အဖြစ်မိမိရဲ့အတ္တကိုပြောင်းလဲစေကိုယ့်ရဲ့ဝင်ခြင်းကိုပြောင်းလဲစေကိုယ့်ရဲ့မိသားစုကိုပြောင်းလဲစေကိုယ့်ရဲ့ဆွေမျိုးအတိုင်းအတာတို့ကိုပြောင်းလဲစေပါနှုတ်ကပတ်တော်ထဲမှာအေလိယာရှစ်ပလင်တီတဲ့အခါမှာ ဘုရားကိုယ်ရဲ့နာမတော်ကိုကောင်းချီးပေးပါတယ်။နာမတော်ရဲ့ဒီကဘာဆက်ဆက်ပုတ်ချီးမင်္ဂလာရှိပါ